မင်္ဂလာပါခင်ဗျာ Crispy Code Channel မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့အတွက်မီနူလေးကတော့ကျွန်တော်ချင်းချင်းဆက်ဆက်မူမီလေးနဲ့ထမင်းစားမိမယ်ချက်အာလူချစ်ဆက်လေးပဲဖြစ်ပါလားခင်ဗျာဒီမီနူလေးမှာပါဝင်တဲ့ item လေးတွေကတော့ကျွန်တော်ချက်သား15ချက်သားကျွန်တော်ရင်ပုံသားကိုသုံးထားပါတယ်ချက်သား15ချက်သားနောက်မုံကြီးချင်းတစ်ခွက်ပါမယ်အနီတော့အရွယ်ပေါ့နော်အာလူတစ်လုံးပါမယ်ချင်းအနှဲငယ်ပါမယ်ချက်သွန်ဖြူငါးမွားပါမယ်ချက်သွန်နီနှလုံးပါမယ်နောက်ပဲငတ်မြကြီးပဲငတ်မြကြီးအနောက်ပေါ့နော်ပဲငတ်မြကြီးအနောက်နှစ်ဆုံးပါမယ်ငါးငတ်မြကြီးပါမယ်ပဲငတ်မြကြီးအကြည်တစ်စုံပါမယ်နောက်စီအနေငယ်နဲ့ဟိုဒါအရသာမို့အနေငယ်ပါဝင်ပါမယ်ချက်တုံကိုဒီလိုပုံစံမျိုးအတုံးလေးတွေဖြစ်တော့တီးလိုက်ပါမယ်အတုံးလေးတွေတီးလိုက်မယ်ချက်တုံပြီးတော့နောက်ချက်တုံဖြူကိုတပြားရိုက်ပြီးတော့လှီးလိုက်ပါမယ်ဂျင်းကိုလည်းကျွန်တော်အမြောင်းလေးတွေဖြစ်အောင်လှီးလိုက်ပါမယ်အာလူကိုလည်းပပလေးလှီးလိုက်ပါမယ်နော်ပပရှိလေးဖြစ်အောင်လုပ်ပါကျွန်တော်ဥသာမုံညင်းချင်လည်းကျွန်တော်တေးသေးလေးတွေဖြစ်သွားအောင်လှီးလိုက်ပါမယ်ချက်သားကိုလည်းအနီတုံးလေးအတုံးလေးသုံးလိုက်ပါမယ်ပြီးကျွန်တော်ဆော့ဆက်ပါမယ်ငန်းငန်းမြကြီးတစ်စုံငန်းငန်းမြကြီးနှစ်စုံပါငန်းငန်းမြကြီးနှစ်စုံဟိုဒါပဲငန်းမြကြီးအကြီးပဲငန်းမြကြီးအကြီးတစ်စုံပဲငန်းမြကြီးအနောက်ပဲငန်းမြကြီးအနောက်ကနှစ်စုံတဲ့ကျွန်တော်ဆော့ကိုဖြောထားလိုက်ပါမယ်ပြီးကျွန်တော်ကြော်ဖို့လုပ်ပါမယ်စီအနေငယ်ထည့်ပါမယ်စီထည့်ပြီးကျွန်တော်ဂျင်းကိုအရင်ကြော်လိုက်ပါမယ်ဂျင်းအနက်လေးမွေးတက်လာပြီဆိုရင်ကျွန်တော်ချက်သားကိုထည့်ကြော်လိုက်ပါမယ်ချက်သားတစ်ဝက်လောက်ချက်ပြီးဆိုလို့ရှိရင်ကျွန်တော်ခုနလှီးထားတဲ့ချက်သွန်မီရယ်ချက်သွန်ဖြူရယ်ထည့်ပါမယ်
9 မိနစ်လောက်မွေးပြီးတော့လို့ရှိရင်ကျွန်တော်တို့ခုနလီးထားတဲ့မုန်ကြီးချင်းထည့်ပါမယ်နောက်ဖြိုထားတဲ့ sauce ကိုထည့်ပါမယ်ပြီးရင်အာလူလီးထားတဲ့အာလူပပလီးထားတဲ့အာလူထည့်ပါမယ်ကျွန်တော်တို့အရသာမုံနှစ်သက်တဲ့သူကအရသာမုံထည့်ပြီးဆိုလို့ရှိရင်ကျွန်တော်တို့ကြက်သားအာလူးချင်ဆက်လေးကိုသုံးဆောင်လို့ရပါပြီခင်ဗျာကျွန်တော်ဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတဲ့တကယ်ချင်းများအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးတွေကိုနှစ်သက်တယ်ဆိုလို့ရှိရင် like share နဲ့ subscribe လေးလုပ်ပြီးဖို့တောင်းဆိုချင်ပါတယ်ခင်ဗျာနောက်ဗီဒီယိုလေးမှာပြန်ဆောင်ကြပါမယ်ကျေးဇူးတင်ပါတယ် bye bye ပါ